เลี้ยสนนั่นล่ะนัดเท่านั้นน่ะสิมันเนี่ยเช้านายต้องเสร็จนะมะนั่นมันเนี่ยจะรอเลี้ยก้าวมือต่างหูจริงต้องเสร็จเนาะตัวมันลูกที่นี่อะไรอยู่ที่หัวใจลูกที่เป็นการเดินลาบลูกมะที่สิสิชูขึ้นเลยจีนีลาบะ แต่เมื่อตอนนี้เว้เต้นยานั่นเลยอะไรก็รอตัวว่าป่าวงจริงๆเลยอีซีซีลิจิชิลูกะกูจะขายเนี่ยเราเนี่ยรอแต่ตอนนี้บาบีจะนอนรอที่ซีซีลิตัวว่าลาลีอีซีแทนจีอยู่ที่พี่เต้เข้มเอสวันนี้ก็แล้ว ตอนนี้เนี่ยยังอุดมบริจาคไว้เยสูรีเนี่ยเกลี่ยเกลี่ยตาดูบริจาคเลยวะอืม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 อื
มันนั่นนี่ตะนั้นด้วยไม่ชอบหรอกเลยกองนี้อวยจันทร์นี่กูไปล้างปอกตัวไม่ได้จ้ะเลยกองนี้ตัวเล็กมาแล้วตัวจ้ะอวยยอดจันทร์นี่เป็นไงล่ะ ผมลาတော့หูเอาหยอดทอดมาในตาสิโอเป้นักศิลป์มายกทอดมาเลยนะครับสิมีสูที่เด็ดๆเนี่ยลานจอเลยก็สิสันติจิตาบ่ เดี๋ยวเลยเปลี่ยนเส้นมาเลย GPS มาถ่าละยีซีลานจองนี่ดิเว้ยเสร็จแต่มั้ยฉะเส้นบีบุเข้าถ่าละ600ฉะบ่ทําไม่จ๋าเลยดูตัวละดูตัวนั้นสิอ่อรอยอมมาเว้ย ทำอยู่เสร็จแล้วจ้ะซีบีไอที่เบิกก็จ้ะเนาะมามีจีเลียอัตถิกลีรุဖြစ်นี่ปัดตัวเลยนี่ดาลีเราไม่ตุยดิจ้ะล้างชาจีละมั้ยเวล้างชาไปแล้วตัวเนี่ยดิล้างเนี่ยปกติล้างไม่หมดหรอก แค่ๆรอมสิบ่กูไปเลียเนเน่ลิปูกาวเลยบารู้แล้วสรุปกองว่าคนเอาว่าปะละลิกะติหลุนูเลียสิดิเป็นเนเน่ปี่มะล่ะสุดิเป็นลาเลยดาดิเป็นเนเน่ปูก็แม่บ่ล่ะมียาปูปั๊วเอ้ยช่อเลย ลูกเป้เทรนนิ่งเล่นเทรนนิ่งเล่นจริงเลยวะที่น่าจะสอนไอ้ปวดเวทีอ่ะมีอยู่แต่ชาลีมาหลานชาลูกปูด้วย多少呗？
ဟိုအောက်ကနေတော့ချက်တယ်။အညွေးပါတစ်ငို့တယ်။ဒီကတိတွေပါလေဘာမှမရှိဖြစ်ဖြစ်ပေါ့။ချီမြဲဟိုပဲလိုတာပဲ။ချီတောင်းနိုင်မှုမြဲဖို့ ตามหมดยောက်ไปอันนี้ยောက်ไล่ไปโอ้ออกไปมาตลอดเวรเลยตะล่ะออกไปมาทีนี้ยောက်ไล่ตังกูหมดยောက်ไล่นกูเลยกาวมูตั้วได้ลานเนี่ยเดี๋ยวมาส่งเลยเป็ดเป็ดซิมเลยตัวที่บัวเปลี่ยนตัดจี้อ่ะปုံซานก็ลานเนี่ยตลอดเวรแล้ว တော်မော်ရောက်လာပြီဒီမှာလမ်းလေးရှိတယ်ဒီကဆင်းသွားရင်တော့ကျွန်တော်ပုံမှန်ဒီကောင်းမှုတွားတဲ့လမ်းပေါ်ပြန်ရောက်မယ်ဆင်းလိုက်အောင်မယ်ဖုန်းမယ်မော်ရီရတယ်တိတ်မကြံတော့ဘက်ထရီရတော့ပါဝါပြန့်ပါတယ်ကျိုးလဲပါပုံမှန်တွားတဲ့လမ်းကိုမပတ်လာတော့ဘဲနဲ့အဲ့ဘေးကတောင်ကုန်းတက် လမ်းလေးတွေ့လို့ပါလူတော်ရလမ်းလေးတွေ့တော့တောင်ကုန်းတက်လာတက်လာခုပြန်ဆင်းတာဒီလဲလမ်းလေးတွေ့တွေ့ပြန်ဆင်းတာပုံမှန်သွားနေလမ်းအောက်မှာသဘောပေါက်ပြီမိုးရင်းဆိုတဲ့လမ်းရှာခက်တာပေါ့ဒီရာကြီးကကြတော့တွေ့တွေ့ကြည့်ရွှင်းနေတော့လမ်းကြောတွေပါရှာလို့လွယ်ကက်ဆက်သွားအောင်မယ်ဒီမှာပုံမှန်လမ်း ဒီနားရောက်မှမမီးကျွန်တော်ဟိုတစ်ခေါက်ကလာတာဟိုအောက်ဖက်ကိုဆင်းသွားတယ်ဟိုအောက်ဆင်းမှာဒီအောက်ကတော်ရရသွားတာဒီအောက်ဖက်ဒီအောက်ဖက်တော်ရရသွားတော်တော်ဝေးဝေးကိုသွားပြီးတော့မှဒီလမ်းပေါ်ပြန်တက်တာအခုကတော့ဒီအောက်လမ်းမဆင်းဘဲနဲ့ဒီဘက်တောင်ဘက်တက်ပြီးတော့မှတောင်ဘက်ပြန်ဆင်းလာဒီအောက်လမ်းထိပ် เอาล่ะนี่ทัดเส้นจิ๋วมั้ยถูกช่องมาช่องตรงนี้เลยช่องต่อมั้ยเลยกองมูก็เบยเฉยย่อๆเยมจิ๋วเอาเพิ่นมาตั้วปูเนี่ยเปลี่ยนตัดปูมั้ยเลยไม่เลยหรอกหมูแล้วเปี่ยวมาช่องแล้วจอได้ชื่อมันทีเนี่ย ကိုယ်လာပဲပြောက်သွားလဲတော့မသိဘူးကိုရမှာအောက်မှာလည်းတလန်းရှိဘုရားရှူရဲစင်းနေလမ်းတော့မသွားတော့ဒီဘက်မှာအပေါ်တက်တက်လမ်းတလန်းရှိပေါ်လာအောင်မတွေ့သေးဘူးချက်ကောင်းမောက်ဒီကဘက်တက်ချလိုက်တော့ရှင်းမလဲလမ်းမရှိတော့ ကတော့တွေ့ရင်လမ်းကရှူရဲသွားတာဒီကြားရရပဲတိုးတက်ပြီးတော့တက်သွားတော့မယ်လမ်းရှိတော့ဒီဘောပဲတက်တက်ပြလိုက်တော့တော်တော်ဥစားဖြစ်တယ်လုံးမပါဘူးဗျာတို့ပိုင်းတော့မိုက်တယ်ဝါချီမြဲမရမြဲကြောက်မိုက်ကြောက်တကယ်ချောက်တယ်ဆို ရှိတယ်လုံးဝပုတ်တင်ညိုလေးရတိတ်ကိုင်းနေတဲ့ဓာတ်ရဲ့နေတယ်လမ်းဘယ်ရေမမြင်သက်သွားကြည့်ရမယ်
ရှင်းတယ်အပေါ်လမ်းနဲ့နီနီလေးပဲတော်ရဝင်တာတော်မခုနကတော့အောက်ထိမဆင်းဖြစ်ဘူးသိလဲမနဲ့ဘူးရှင်းတယ်ရှင်းတယ်အပေါ်မှာလမ်းရေးစီပဲခုနကတော့နေရာပဲအောက်ထိရောက်တော့ကြောက်တော့မလို့ပြန်တက်လာတယ်ဒါမီးလေးပေါ်အောင်မီးလေးပေါ်အောင်ဆက်သွားမယ်ဒါမှမနိုင်ဘူးဆိုတော့ဒီလိုပဲအောက်လမ်းအနေနဲ့ဆက်လျှောက်မယ်ဘလို့လေကောင်းမှုသွားနေတာလေကောင်းမှုလေကောင်းမှုဒီနေ့လည်းတူတူပဲ6နိုင်မတ်တင်နဲ့ထွက်လာတာခု7နိုင်မတ်တင်လေကောင်းမှုကဘယ်နေမှမသိဘူးရောက်ချင်တဲ့ချိန်ရောက ဒီနေရာလေးလဲကြိုက်လို့3ခေါက်4ခေါက်လောက်ရှိချင်တော့ဒီထဲဝင်တက်တယ်ဒီလိုလေဒီအမတ်ကြီးကိုတက်သွားမယ်ဒီຢာတွေကတော့တရွတ်တွေကြည်တော့မြေပြင်ကိုရှာလို့ရတယ်ဒီဘက်အစင်မပြေရင်ဒီဘက်သွားမယ်အဲ့လိုရှာလို့လွယ်ဒီဟာဟူလောစေတော့ဒီဘက်နည်းနည်းတက်ကြည့်မယ်မရရင်ဟိုဘက်ဒီဘက်လမ်းကျောရှာတက်မယ်ชาบิขนาดไถนามิทีนาเลียเกပြောရင်ဟိုကနင်းနေတာပဲလို့မပိတ်ဘူးဆိုဒီနားလေးမှာထိုင်လို့မှာရှုခင်းလေးကြည့်လို့ရတယ်တိမ်ပင်လည်းဖြစ်ရင်ဒီနားလေးကလည်းတွေးရတယ်နားလည်းအောင်မယ်ဒီကြောပဲတက်တော့လိုက်တော့မယ်ဒီနေ့လမ်းတော့မဟုတ်ဖြီးတော့တက်ရမယ်ဖြီးတော့တက်ရမယ်ဒီချာချေကုတ်ယူထားရတယ်ကျွန်တော်တော့မှကြောက်ပဲတို့တော့နေတယ်လက်ဒီပါလားထောက်ကုန်ပါလေအဲ့ရရတယ်လို့ဆိုတော့နည်းပဲအဲ့ဒါလည်းတလိုက်ရတယ်ဒီပင်းနေရှိရစတဲ့တော့ပဲလို့အစီအမပြေတော့ဒီကြမ်းရဲ့နောက်ပြန်လမ်းချင်းနဲ့ပေါ်ပါရောမထွက်လိုက်ရပါဆိုင်ကတန်းကြမ်းတော်လမ်းလေးပုံစံလေးတလားတူထပ်ဝင်မယ်ဒီဘက်ထဲမှာပုံမှန်လမ်းအပေါ်မှာပဲပုံမှန်လမ်းအရင်ရှာပြီးရှာတော့ဒီဘက်ထဲမှာထပ်ဝင်လို့ရတယ်ဒီဘက်လမ်းလျှောက်လို့ရတယ်ဒါလွယ်ကောင်းမှုသွားနေတာ
ခဲလုံးလေးရှိတယ်။အမြက်ဒီနဲ့ဒီဘက်ကျအမြက်တော့နဲ့ဘုန်းကတည်းကကြောင်းပါလေအဲ့တော့လမ်းကြောလေးပုံစံရှိတယ်ဟုတ်လားမြတ်တော်နဲ့ပုံစံပြောင်းသွားပြီဒီလိုပဲတဘာဝလာတွေကတနည်းအားတနည်းအားမတူဘူးတချို့ညဝါတော်တချို့တစ်ပင်ကြီးဒီနားကြောင့်မြတ်တော်ကြောင့်လည်းခလုတ်တိုက်တယ်ခြေောက်တွေညှိတယ်ပုံမှန်လားတော့ပုံမှန်ပဲဟုတ်တယ်ဒီမြက်တော့じゃညီခလုတ်တိုက်တယ်ဒါလဲပုံမှန်လားပြန်ဖြတ်တက်ရမယ်လို့ပြောရှိတယ်။ညာလေးလဲတော်တော်ကောင်းတယ်။ဒီနားကနေဖြတ်ဝင်လာမှတော့တိတ်မထားဘူး။ဒီအောက်ရှူတဲ့ကိုတောင်အောက်ထဲဆင်းသွားတဲ့တလန်ရှိတယ်။ကျွန်တော်တောင်အောက်ထဲမဆင်းဘူးဆိုတော့ဒီနားပတ်တဲ့ဒီနားလည်းဖြတ်ဝင်လာတဲ့တိတ်မှန်ပြီးတော့ဘယ်ဖြစ်ဖြစ်ကျွန်တော်တို့သွားနေကြထော်လာကြီးလမ်းဆိုင်ကယ်လမ်းသွားနေကြပုံမှန်သွားနေကြလမ်းလေရတော့ဒီအခုကျွန်တော်သွားနေတဲ့တောင်ကျောရဲ့ဘယ်ဘက်ချမ်းမှရှိတယ်နောက်ဆုံးမသေးချရင်လမ်းဆူဆူကြမ်းကြမ်းဘယ်ဘက်ကိုထောင်တက်ပလိုက်တာနဲ့ဒီကိုလမ်းကိုရောက်မယ်နည်းနည်းတော်တိုးအောင်မှာတစ်ခုပဲဆက်သွားအောင်မယ်အနေထားလေးရမတူဒီမှာကြောက်တုံးလေးတွေရှိတယ်။ဒါပေမဲ့အဲ့ဒါလည်းခိုင်လားဆိုမခိုင်ဘူး။တချို့ကလေးကနင်းနေတယ် bro ဆိုကြောက်တုံးလေးပြူကြောက်ပါလား။အဲ့လိုလေးပဲ။ဒေါ်လာသွားတယ်ဆိုအဲ့အတွေ့အကြုံပဲ။ဒီလိုလေးသွားလိုက်မှတကယ်တော်ရဲသွားရင်ဒီတဲ့ခက်ခဲတဲ့အရာကြုံအောင်မှာ။လိုလေးပါကြောက်ကလေးတွေကြာရှိကြောက်ကလေးရှိကုတ်ကပ်ပြတ်တက်လို့ရပြီဆိုရင်မဟုတ်မရဒါကြီးချမှာဒါမျိုးလေးတက်ဒီလည်းလည်းပတ်တယ်နဲ့တဲ့ပဲတက်လိုက်တော့မှာသူ့နကိုပုံမှန်သွားနေလမ်းရအောင်တဲ့တက်လိုက်တော့ဒီမှာလာတော့ပြန်ရောက်ပြီဒီနားလေးကအမြဲတမ်းအင်းကြီးလေးနဲ့ထဲထားထားတယ်မကြံပြာတွေ့ရနေသူတို့ဒီအောက်ထဲဆင်းတော့မှထင်းတော့တစ်ခုရှာတော့ဟုတ်တယ်ကျွန်တော်ဒီထဲတက်လာတော့နေတယ်ဆက်သွားမယ်ကိုးနိုင်တကောင်းမြောက်တယ်ဒီစေဝါဒီ SNL 2020မိနစ်9နာရီနဲ့10မိနစ်ကျွန်တော်အချိန်30မြောက်လေကောင်းမှုတောင်ကိုရောက်ပါပြီကျွန်တော်အခုလျှောက်လာတာ3နာရီခွဲလောက်ကြာတယ်3.8မိုင်30တိုင်းခဏတော့နည်းနည်းပို့တော့မှတော်လန်းလမ်းကျန်းလမ်းမှတ်တွေနည်းနည်းပို့ပြင်းပါတယ်အခုခြေထောက်တော့မနေတည်နေရပေါင်နေနေတောက်တယ်ဒီလမ်းကျန်းပုံများတယ်ဒေါ်လာပုံများတယ်ခင်ဗျရှားလိုက်တာနည်းထွေနေနည်းပြင်းသွားတော့ပေါ့ဒါပဲကြိုက်ပါတယ်ကျွန်တော်ပူတောက်အောင်မှရှောက်တယ်လို့ပဲဒီကတော်တယ်နည်းနည်းတော်တယ်ဝင်ရှောက်တာဆိုရင်ပူတောက်တော့ပဲကျမ်းမယ်ဗျာပူတောက်ခီးရတာတက်တက်မင်းနေပေါ့တကယ်ကောင်းနေခီးပါကျွန်တော်ရောက်ပါပြီလေကောင်းမှုခဏနေတိမ်ပင်လည်းဖြစ်မှတင်းတယ်အခုလေးမှအနေလေးထွက်တော့ပါမမ်မိုရီကလည်းဘန်ကိပဲကျန်တော့တယ်ဒီတစ်ခွက်ရိုက်ပြီးရတယ်ပြည့်မှတင်းတယ်
ပုံမှန်လားလာနေရတာနည်းနည်းညင်းငွေလာလို့ပါတော်လာနေဝင်လျှောက်တပတ်တည်းတည်း Sudah mesti siapa ni? Jangan jawab siapa.